နောက်တစ်ပိုင်းကတော့ဆိုတော့ battery transition ပေါ့ battery transition ဆိုတာပါလေကျွန်တော်တို့ဘာကြောင့်ဒါကိုသုံးကြမလဲပေါ့နော်အဲ့တော့ဟောဟိုစနေ next slide လေးရွှေ့ပေးမလားဟောဆိုတော့အရင်တော့ transfusion လို့ပြောရဲဆိုလို့ရှိရင် blood bank တစ်ခုတည်းကိုပဲမြင်ကြတာပေါ့နော်အဲ့တော့ဟိုခုကြတော့ blood transfusion ကတစ်ခုတည်းမဟုတ်တော့ဘူး blood transfusion service လို့ပြောကြတယ်ဒီအားလေးကို system တစ်ခု machine တစ်ခုလို့ကျွန်တော်မြင်ကြည့်မယ်ဆိုလို့ရှိရင်ဘယ်သူတွေပါမလဲပေါ့နော်အဲ့တော့ဒီမှာ physician ပါမယ် patients တွေပါမယ်သူတို့ချိတ်ဆက်ပေးမယ်ဆိုတော့ blood bank လေးပါမယ်ပေါ့အဲ့တော့ဒီအားက system တစ်ခု machine တစ်ခုအနေနဲ့ကောင်းကောင်းလေပဲမာတာလဲကျွန်တော်တို့ safe blood quality blood ကိုရရှိနိုင်မှာဖြစ်ပါတယ်ဆိုတော့ next slide လေးရွှေ့ပြပါအောင်ဟုတ်အဲ့တော့ blood ကကျွန်တော်တို့က fluid tissue ပေါ့အဲ့တော့ blood transfusion ဆိုတာက it is a kind of living transplant ပဲပေါ့နော်အဲ့တော့ tissue transplant living transplant လဲဆိုတော့ transplant မှာကျွန်တော်အရေးကြီးတာပါလဲဆိုလို့ရှိရင် safety ပေါ့အရင်တော့ကျွန်တော်တို့က blood safety လို့ပြောလို့ရှိရင် patient အတွက်ကိုပဲတော့မြင်ကြတာပေါ့နော်ဟောတကယ်တမ်းတော့အဲ့လိုမဟုတ်ဘူးဒီသွေးလှုပ်မဲ့ donor လည်းပါတယ်ဒီ transplant သို့မဟုတ် transfusion process ထဲမှာပါတဲ့technician တွေ MO တွေ nurse တွေသူတို့တွေကလည်းဒီ safety ထဲမှာသူတို့လည်းပါတယ်ပေါ့နော်သူတို့လည်း safe ဖြစ်ရမယ်ပေါ့next slideအော် blood transfusion safe blood transfusion တဲ့ကျွန်တော် framework လေးဒီမှာ cycle လေး6ခုရှိတယ်เนาะအဲ့တော့ဒီမှာဘယ်ကနေစပြောမလဲဆို the right approach ပေါ့အဲ့တော့ဒီမှာ patient centered approach အဲ့တော့ဘာပဲလုပ်လို့ကျွန်တော်တို့ safe blood quality blood ဘယ်လိုပဲပြောနေနေကျွန်တော်တို့ကလူနာကောင်းဖို့အတွက်ကအဓိကပဲပေါ့နောက် the right system ဒါလေးကတော့အဓိက blood bank အတွက်ပြောချင်တာပေါ့เนาะအဲ့တော့ blood bank မှာ space enough space ရှိရမယ် donor area dusty area စသဖြင့်ပေါ့equipment ဆိုတော့အဲကြတော့ကျွန်တော်တို့ဟို blood storage လုပ်ဖို့အတွက် storage refrigerator တွေလိုတယ် component preparation အတွက် component ခွဲတဲ့စက်တွေလိုတယ်နောက် the right blood component เนาะ right component ရဖို့အတွက်ကျွန်တော်တို့ကဘာတွေလိုလဲ safe reliable and adequate supply ဓာတ်တွေလိုတယ် the right personnel the right personnel အောက်မှာကျွန်တော်တို့ဒီဘက်က blood bank နဲ့ laboratory မကောက် clinical site မှာအလုပ်လုပ်ကြမယ်သွေးပေးစားမယ် nurse တွေ MO တွေသူတို့တွေကလည်းအလုံးအား train qualify and competent staff တွေဖြစ်နေရမယ်။ The right decision making အဲ့ဒါတော့ clinical use of blood ပေါ့နော်ကျွန်တော်က guideline တွေတောင်းရမယ် evidence based ဖြစ်ရမယ်။ပြီးရင်ဒီအားတွေအလုံးကိုကျွန်တော်တို့ control လုပ်ပေးမယ် policy တွေချမှတ်ပေးမယ်ဘယ်လိုလုပ်လဲဆိုလို့ရှိရင် transfusion committee လုပ်ရပေါ့။အဲ့တော့ဒီအားတွေအလုံးကိုကျွန်တော်တို့ကဘာတွေနဲ့ထိန်းချုပ်ကြမလဲဆိုရင်ကျွန်တော် next slide လေးရှင်းပြပါ။အဲ့တော့ကျွန်တော်တို့ guideline တွေ regulation တွေနဲ့ control လုပ်ကြမယ်ပေါ့နော်အဲ့တော့ဒီအားလေးရပါလဲဆိုရင် WHO transfusion ကျွန်တော်တို့ handbook ပေါ့နော် series မှာစောင့်တိအများကြီးပါတယ်ထားလိုက်ပါတော့နောက် UK transfusion guideline ရှိမယ်အဲ့တော့ကျွန်တော်တို့ကဟို tertiary center တွေနဲ့မကောက်ဘူးကျွန်တော်နိုင်ငံတွေမကောက်ဘူးတခြားနိုင်ငံတွေအားလုံးကလည်းအားလုံးကဘာလုပ်ရလဲဆိုရင် SOP တွေ protocol တွေကိုဒီစောင့်တိကို template ထားပြီးတော့မှဟို refer လုပ်ရတယ်ပေါ့နော်အဲ့တော့စောစောပြောသွားတဲ့ circle 6ခုကိုပဲပြောထားတာပါပဲနော်အဲ့ဒီမှာ hospital transfusion committee ပါမယ် next slide ဆောင်း next slide ရှိပြီပေါ့အော်ဒါတော့ဆက်သွားပြောသွား UK transfusion guideline ဆောင်းလေးပေါ့နော်အဲ့တော့ဆိုတော့ safe ရဖို့အတွက်ကျွန်တော်တို့ဘာတွေလိုလဲပေါ့နော် blood safety အတွက်ကကျွန်တော်ဒီခေါင်းစဉ်ကြီး၃ခုနဲ့ခြုံပြီးပြောကြမယ်availability adequacy နဲ့ quality အဲ့တော့ availability မှာဘာတွေပါလဲပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဒါ WHO ရဲ့ latest data လေးပါအဲ့တော့ဒီမှာနိုင်ငံတွေရဲ့ blood availability အဲ့တော့သွေးလူရှင်ဘယ်လောက်ရှိလဲပေါ့နော်အဲ့တော့သူဘာနဲ့တွက်လဲဆိုရင် per 1000 population လူ1000မှာသွေးဘယ်နှယောက်လူကြလဲပေါ့အဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံကဘယ်ထက်မှာပါလဲဆိုလို့ရှိရင်ဒုတိယမြောက်နော်ဒုတိယမြောက်ဆိုတော့5 to 9.9 အဲ့တော့9ယောက်ကနေအကြံပြင်း10ယောက်ပေါ့10ယောက်တော့မပြည့်ဘူးပေါ့နော်အဲ့ region မှာပါတယ်ပေါ့ next slide ရွှေ့ပေးပါအဲ့တော့ဒီမှာ adequacy အဲ့တော့စောစော data လေးကိုကြည့်လိုက်တယ်ဆိုလို့ကျွန်တော်အောက်ဆုံးစာကြောင်းလေးအရင်ကြည့်ကြည့်လိုက်နော်အဲ့တော့10,000 of a country population အဲ့တော့ country population ရဲ့လူတစ်ထောင်မှာ10ယောက်လူမာတာလေ country ရဲ့ visit requirement အတွက်ကျွန်တော် sufficient ဖြစ်တယ်ပေါ့အဲ့တော့ဒီမှာ donor တွေကျွန်တော် category ခွဲကြည့်လိုက်တယ်ဆိုလို့ရှင်ဒီမှာအဲ့တော့ voluntary empty donor ဆိုတော့စေတနာသွေးလူရှင်ပေါ့အဲ့တော့စေတနာသွေးလူရှင်တွေက more than 90% ရတဲ့ country ဘယ်လောက်ရှိလဲဆို79 country ရှိရယ်အဲ့တော့ more than 50% က
family replacement အပိတ်ထုတ်နိုင်ပေါ့ဂျပန်လောက်ရတဲ့နိုင်ငံ50 country ရှိတယ်ဆိုတော့တို့နိုင်ငံကတော့ဒီမှာပါမယ်ပေါ့နော်အဲ့တော့ 60 country ကတော့ paid donation တွေပေါ်မှာ depend လောက်ရတယ် thanks အဲ့တော့စောစောပြောတယ် adequacy availability ဒီနှစ်ခုကို full pay ဖြစ်ပြီးတဲ့အခါကျမှကျွန်တော်တို့က quality ကိုပြောနိုင်မှာပေါ့နော်အဲ့တော့ quality ဆိုတာဘာလဲ key to ensure the availability of supply ရဖို့ဆိုရင် quality ကအရေးကြီးတယ်အဲ့တော့သူကမှဒီ step process ဖြစ်မယ် breaks or error in each step အဲ့တော့ဒီအလုပ်လုပ်နေတဲ့ process collection assembly အလုံးမှာကျွန်တော်တို့ကဘာလဲဆိုရင် error က0ဖြစ်ရမယ်နော်အဲ့ဒါမှာဒါလေးကျွန်တော်တို့ကဘာလဲဆိုလို့ရှိရင် effective quality system ရမယ်ပေါ့နော်အဲ့ဒီမှာပြောချင်တဲ့စကားလုံးလေးက traceability ပေါ့ traceability ဆိုတာဟုတ်တယ် error ဖြစ်သွားတယ်ဆိုရင်ဘယ်နေရာမှာ error ဖြစ်လဲကျွန်တော်တို့က trace line နိုင်ရမယ်ဒီ error ကို wipe out လုပ်ရမယ် prevent လုပ်ရမယ်ဒါမှဒါလေးကျွန်တော်တို့က quality system တကယ် safe လက်ရနိုင်မယ်ပေါ့နော် next အဲ့တော့ကျွန်တော်တို့ quality blood လေးရလာပြီ safe blood လေးရလာပြီဆိုလို့ရှိရင်ကျွန်တော်တို့ blood transfusion service တို့မဟုတ် blood bank တွေတွေ့ထုတ်ပေးမယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်နှစ်ပိုင်းပါတယ် donor ပါတယ် issue ပါတယ် donor အောက်မှာကျွန်တော် donor selection criteria တွေ donor deferral တွေဆက်တဲ့ပြန်ကျွန်တော်တို့ detail ကျွန်တော်လောလောဆယ်မပြောတော့ဘူးအဲ့တော့ issue လေးကိုပဲကျွန်တော်တို့ပြောကြမယ်ပေါ့နော် issue ပိုင်းလေးကိုပဲ next အဲ့တော့ဒါကတော့ quality blood ရဖို့အတွက် safe blood ရဖို့အတွက် quality test တွေပါလို့လဲပေါ့နော်အဲ့တော့ဒီမှာ blood group B အတွက် ABORH ပါမယ်နောက် infection testing တွေပါမယ်ပေါ့နော်အဲ့တော့ developed country တွေကတော့ဒါတွေအားလုံးလုပ်နိုင်တယ်ကျွန်တော်နိုင်ငံမှာတော့အနည်းလေးတွေပဲကျွန်တော်လုပ်နိုင်တာပေါ့နော်အဲ့တော့ next အဲ့တော့ဒါရောပါလဲဆိုလို့ရှိရင်ရနိုင်တဲ့ available component တွေပေါ့နော် red cell concentrate တတိယဖြစ် white red cell white red cell leukodepleted red cell PRP platelet concentrate FFP cryoprecipitate liquid plasma apheresis အဲ့တော့ဒါ apheresis မရှိတဲ့နေရာလွယ်လို့ရှိရင်တော့ tertiary center ဒိုင်းနီးပါးကဒီ component အလုံးနီးပါးကျွန်တော်ရနိုင်တယ်ပေါ့နော် next အော်ဒါလေးကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ component တွေ blood တွေကိုဘယ် temperature မှာ store လုပ်မလဲ blood duration store လုပ်လို့ရလဲပြီးရင် blood bank တွေထုတ်ပြီးသွားလို့ရှိရင်ဘယ်ချိန်တွေမှာတွန်းရမလဲပေါ့နော် comments ပေါ့ comments ဆိုတာဘယ်ချိန်မှာစတွန်းဟိုမကြော်တင်ဘူးပြီးရင် complete ဆိုတာကတော့ duration blood တွေမှာကုန်အောင်တွန်းရမလဲပေါ့နော်ဒါလေးကို table လေးနဲ့ box လေးနဲ့ပြထားတာပေါ့တော့အောက်ကနှစ်ကြောင်းလေးကဗာလဲဆိုရင်ကျွန်တော်တို့က blood bank ထုတ်လာတဲ့သူရဟို storage refrigerator တွေထုတ်လာဆိုတော့ A နေရပေါ့အဲ့တော့အဲ့ဒါကိုဟိုလူနာနဲ့တွင်းလိုက်တယ်ဆိုလို့ရှိရင်အဲ့တော့ hypothermia ရမှာကြောက်တယ်ဆိုပြီးတော့မှရှင်နှွေးပူနဲ့စိတ်နာအဲ့ဒါမျိုးမလုပ်ရဘူးပေါ့နော် hemolysis ရတယ်ပေါ့နောက်ကတော့ဒီ blood bag ထဲကိုဆေးတွေဆေးရည်တွေရောထည့်ရမျိုးအဲ့ဒါမျိုးမလုပ်ရဘူးပေါ့နော်အဲ့တော့ဒါတွေကိုကျွန်တော် do send တုံးမှာကျွန်တော် detail ပြန်ပြောကြမှာပေါ့ next အဲ့တော့compatibility testing ဒီအားတော့ဗာလဲဆိုရင်အလွယ်မြင်တောင်ပြောလို့ရှိရင် group B matching ပေါ့နော်ဟိုအရင်တော့ကျွန်တော်တို့က A Luna တွေကိုကျွန်တော် A သွေးထည့်ပေးလိုက်တယ်ပေါ့အခုကတော့ဟို update ဖြစ်လာတဲ့အခါကျတော့ A ကြီးလဲကျွန်တော်တို့အပြင်မှာဗာလို့ကြရဲဆို matching လုပ်ကြရတယ်ပေါ့ဘာကြောင့်လဲဆိုရင်ဟို NDA NDB တွေမကောက်တခြား clinically significant antibody တွေပါရှိနေတယ်လို့ပေါ့နော်အဲ့တော့ဒီမှာဗာလေးလုပ်ကြလဲဆို ABORH KIKL DEFV ပေါ့နော်ဒီမှာတော့ ABORH ကတော့ match 2ပေါ့အဲ့တော့ clinically significant antibody ဆိုတော့ blue ရှာကြလဲဆိုလို့ရှိရင်ဟို screening cell သို့မဟုတ် pool or red cell နဲ့ဆိုရှာကြတယ်အဲ့တော့ဒါကတော့နေရာတိုင်းမှာမသုံးနိုင်ဘူးသူက expensive လည်းဖြစ်တယ် short shelf life ပေါ့နော်အဲ့တော့ store လုပ်ရတာလည်း duration တိုးတဲ့အခါကျနေရာတိုင်းမှာမသုံးနိုင်ဘူးပေါ့အဲ့တော့ကျွန်တော်လုပ်ပေးနိုင်တာဘာရှိလဲဆိုရင် immediate spin at room temperature ပေါ့နော်ဒါက case တိုင်းလုပ်ပေးနိုင်တယ်အဲ့တော့37 AHC ရောကျွန်တော် selected case တွေအတွက်လုပ်ပေးကြရပေါ့ဒါတွေလုတ်ချင်းအားဖြင့်ကျွန်တော်တို့က clinically significant antibody ကိုရှာနိုင်တယ်အဲ့ခါကျရင် delay hemolytic transfusion reaction လို့ကျွန်တော် prevent လုပ်နိုင်တယ်ပေါ့နော် next အဲ့တော့သွေးတော့ blood bank ကနေပြီးတော့ stable ရပြီပေါ့နော်သွေးဘယ်လိုပေးကြမလဲ request လုပ်ထားတဲ့သွေးတွေကိုဘယ်လိုပေးကြမလဲဆိုတော့ share cycle လေးတွေမှာလည်းပြောခဲ့တယ်ကျွန်တော်တို့ပါရှိရမလဲဆိုရင် clinical guideline တွေရှိရမယ်ပေါ့နော်အဲ့တော့ဒီမှာဟို clinical use of blood က single unit policy ဆိုတာ anemia အတွက်ပေါ့anemia ရှိရဲသွေးတောင်းမယ်ဆိုတော့တလုံးမဲ့အရင်စတောင်းမယ်တလုံးသွင်းမယ်ပြီး hemoglobin ပြန်ချက်မယ်လို့ရဲဆိုမှတလုံးထပ်တောင်းတယ်ဒီလိုပဲသွားရမယ်ပေါ့နော်ဒါ single unit policy ပေါ့အဲ့တော့ now priority ကိုဘယ်လိုထားလဲပေါ့ blood bank တွေကဘယ်လိုပေးကြလဲဆိုရင်
or emergency cases ERC อ่ะ down တယ် OT อ่ะ down တယ်ဆိုကျွန်တော်တို့အဲ့ဒါကိုဥစားပေးထုတ်ပေးเนาะ second priority ကတော့ request on the clinical notes တွေကိုကြည့်ပြီးတော့မှကျွန်တော်တို့ဒါအဲ့အတိုင်းကျွန်တော်တို့ priority ထားပြီးပေးတယ်ပေါ့အဲ့တော့ဒီအားလေးကပါလဲဆိုလို့ရှိရင်ဟို tertiary center တွေမှာပေါ့เนาะ tertiary center တွေမှာဆိုရင် voluntary non remunerated donor ဆိုစေတနာသွေးလို့ရှိနေပေါ့သူတို့လှူတဲ့ရာဂိုင်းတို့ဘယ်လောက်ရှိလဲဆို 85.22% ဆိုတော့အဲနောက်ထပ်ပြောရမှာပါလဲဆိုလို့ရှိရင် platelet ပေါ့เนาะဒါကတော့ challenging problem ပေါ့ platelet concentrate PRP ဘာပဲနေနေသူတို့ကဟို shelf life ကတိုးတယ်သူတို့က store လုပ်ရတာ5 to 7 day လောက်ပဲဆိုတဲ့အခါကျတော့အများကြီးလှုပ်ထားလို့မရအများကြီးလှုပ်ထားလို့မသုံးပြစ်ဘူးဆိုရင် damage ပြရတာနဲ့ပေါ့เนาะအဲ့တော့အဲ့ခါကျတော့တောင်းတဲ့အချိန်မှမရှိဘူးဆိုလို့ရှိရင်လည်း live donor ခေါ်ရတယ်ဆက်တဲ့ဖြစ်ကျွန်တော်တို့ကဟို challenging ပဲပေါ့เนาะအဲ့တော့စောင့်ရတယ်အချိန်စောင့်ရတယ်ဆက်တဲ့ဖြစ် next အဲ့တော့ဟိုတွင်းတွင်းတယ် transfusion every transfusion မှာကျွန်တော်တို့က risk တွေကရှိတယ်เนาะ risk တွေကပြောတော့မှဟို not zero ပေါ့ zero တော့မရနိုင်ဘူးပေါ့အဲ့တော့ risk တွေရှိလဲဆိုလို့ရှိရင်ဒီမှာဟိုပြောများတဲ့ ABO incompatible ရှိမယ် incorrect type of blood component transfusion ရှိမယ် allergic reaction multi transfusion reaction taco trali DTI fever reaction စသဖြင့်ပေါ့เนาะအဲ့တော့ next အဲ့တော့ဒီ risk တွေဘာကြောင့်ဖြစ်တာလဲเนาะအဲ့တော့ risk တွေမှာဒီ hazard တွေဘာကြောင့်ဖြစ်တာလဲဆိုကြည့်လိုက်တဲ့ခါကျတော့ short report ရကျွန်တော်တို့ဒီမှာ incorrect blood component transfusion ဒါကတော့အဖြစ်အများဆုံးပေါ့เนาะအဲ့အရင်ဆုံးကျွန်တော်ဒီအောက်မှာ data လေးတွေရှိရတော့အနိုင်ငံတွေကိုအရင်ကြည့်လိုက်ပေါ့အဲ့တော့ France Ireland New York Germany Quebec အေးပါတွေဆို developed country တွေမှာတောင်မှဒီ risk တွေကရှိနေတော့မယ်ပေါ့เนาะ next အဲ့တော့ဒီမှာဒီ ABO incompatible transfusion ရဲ့ causes တွေပေါ့เนาะအဲ့တော့ causes တွေမှာဒီမှာကြည့်လိုက်တယ်ဆိုလို့ရှိရင် unacceptable blood bank sample round blood into round blood requested ပေါ့เนาะအဲ့တော့ error တွေရှိရပေါ့အဲ့တော့ error တွေကိုတော်တော်များများ 50% เนาะအဲ့တော့ 50% လောက်က multiple error ဆိုတနေရာတည်းမှားတာမဟုတ်ဘူးဟို sampling မှာမှားတယ် request မှာမှားတယ်စသဖြင့်ပေါ့เนาะအဲ့မှာ 70% သော error တွေက clinical site ကနေ originate လုပ်တယ်ပေါ့နောက်တစ်ခုကကြောက်ပါလဲဆိုရင် near misses အဲ့တော့ near misses ဆိုတာကတော့error ဖြစ်သွားတယ်ကျွန်တော်တို့သူရတော့မသွင်းပြလိုက်ဘူးပေါ့เนาะမသွင်းရသေးခင်တိလိုက်တယ်ဆိုတော့ luna မှာတော့ hazard မဖြစ်လိုက်ဘူးပေါ့အဲ့တော့ hazard မဖြစ်လိုက်ဆိုတော့ဒီ error wake out လုပ်မယ်ကျွန်တော်တို့ကနောက်မှမအောင် prevent လုပ်ကြမယ်ပေါ့အဲ့တော့ဒါကိုကျွန်တော်တို့ဘာပြောလဲဆို free lesson ပေါ့အဲ့တော့ဟို error မဖြစ်ဘူး sorry မသွင်းလိုက်တဲ့အတွက် hazard မရအောင် treatment ပေးစရာမလိုဘူးပေါ့เนาะ thanks အဲ့တော့ဒါကတော့ဗာလဲဆိုလို့ရှိရင် short report ပါเนาะအဲ့တော့ error ဘယ်နာမှာဖြစ်နိုင်လဲပေါ့ critical points in transfusion process ပေါ့เนาะအဲ့တော့ဒီမှာအဓိကပြောချင်တဲ့နေရာလေးက3နေရာရှိတယ်1ရက်3ရက်10ရက်ပေါ့เนาะအဲ့တော့ decision to transfuse and consent patient ရဲ့ now sample taking ရဲ့အဲ့တော့ administration monitoring ပေါ့เนาะအဲ့တော့ဒီနေရာတွေမှာမှားတယ်အဲ့တော့ error ဖြစ်တယ်ဆိုရင်ကျွန်တော်တို့ကဒီမှာဘာလို့လဲဆိုလို့ရှိရင် where positive patient identification is essential အဲ့တော့ positive patient identifications are part of period ပြောမယ်ပေါ့နော်အဓိကတော့ identification တိချာလောက်ပါတိချာလောက်ပါဒါဆိုဒါကျွန်တော်တို့အဒီ error တွေကိုကျွန်တော်တို့ကာကွယ်နိုင်တယ်ပေါ့ prevent လုပ်နိုင်တယ် next အဲ့တော့ဒါဆိုတော့ပြောသွားတဲ့1-30နဲ့အတူတူပါပဲ treatment area sort error ပေါ့နော်အဲ့တော့အဓိကတော့ဘာနဲ့ prevent လုပ်ကြမလဲဆိုရင် identification ပါပဲ next အဲ့တော့ကျွန်တော်တို့ကတော့သွေးစတွင်းမယ်ဆိုလို့ရှိရင်ဆိုတော့ပြောတဲ့နံပါတ်1ပေါ့နော်အဲ့တော့ reason for transfusion အဲ့တော့ဘာကြောင့်တွင်းပါလဲတကယ်လိုလားတကယ်တွင်းဖို့လိုလားပေါ့အဲ့တော့အဲ့ဒါတွေကိုဘာနဲ့ control လုပ်ကြမလဲဆိုလို့ရှိရင်ဆိုတော့ပြောတဲ့ guideline တွေပေါ့နော် hospital guideline တွေ clinical use of blood အတွက်ထုတ်ထားတဲ့ hospital guideline တွေအတွက်အားယူသုံးကြမယ်ပေါ့ပြီးရင် communicate with patient ကိုပြောပြမယ် reason now patient information label လို့သူသိကျင်တယ်ဆိုရင်ကျွန်တော်လေးမန်းတွေအတွက်ထုတ်ထားတဲ့ဟို information စာရတဲ့ကျွန်တော်ပေးလို့ရတယ်เนาะ document နဲ့ patient note ဆိုတော့ reason for transfusion ကိုကျွန်တော်တို့ဘာလုပ်ရမလဲဆို note down လုပ်ရမယ်ပေါ့ next အဲ့တော့ဒါကတော့ရှေ့ကပြောခဲ့တဲ့ဟာတွေပါပဲကျွန်တော်တို့ဘာလုပ်ကြလဲဆိုလို့ရှင် ANE နဲ့ simplify လုပ်ထားတာပါเนาะအဲ့တော့ကျွန်တော် detail တော့မပြောတော့ဘူးနည်းနည်းချင်းပဲပြောသွားမှာပါ A မှာဆိုလို့ရှင် any avoidable blood loss တော့bleeding ရနေတယ်ဆိုလို့ရှိရင်ဟိုသွေးသွင်းတာထက်ဆက်လို့ရှိရင် bleeding site ကိုကျွန်တော် stop လုပ်ရမှာဒါ priority ပေါ့နော်အဲ့တော့ B မှာဆိုလို့ရှိရင်ဒါ investigation ပေါ့ investigation နေလောက်တယ်ဆိုလို့ရှိရင်ကျွန်တော်က
hemoglobin value ရမယ်တော့ဒါဘယ်လောက်ဖြစ်ရမလဲဆိုတော့ clinical guide ရမယ်ပေါ့နော်အဲ့တော့ C မှာတော့နောက်ဆုံးတစ်ချောင်းလို့ correlative factor ပေါ့အဲ့တော့သွေးသွင်းမဲ့အစားဆိုတော့ပြောရဲ bleeding stop လုပ်မယ်သို့မဟုတ် hematinist တွေပေးမယ်ပေါ့အဲ့တော့ D ကလည်းအတူတူပါပဲเนาะ C ရဲ့ correlative factor C နဲ့အတူတူပါပဲเนาะ E မှာတော့ကျွန်တော်ပြောချင်တာမှာလဲဆိုရင်အဲနံပါတ်4စာကြောင်းလေးပေါ့ evidence based decision ပေါ့เนาะအဲ့တော့ဘာပဲလို့ကျွန်တော်တို့က risk and benefit ကို evidence based လုပ်ပြီးတော့မှချိန်ပြီးတော့မှတကယ်လို့မှတကယ်သွင်းကြမယ်ပေါ့เนาะ next အဲ့တော့ဆိုတော့ decision တကယ်ချပေးပြီတကယ်လဲလူတယ်ပေါ့เนาะအဲ့တော့ consent အကုန်လုံးပြည့်စုံပြီဆိုလို့ရှိရင်ကျွန်တော်တို့သွေးတောင်းကြမယ်ပေါ့เนาะအဲ့တော့ blood request form မှာဘာတွေပါရမလဲပေါ့အဲ့တော့ဒီမှာ transfusion history ဒါလေးကလည်းအရေးကြီးတယ်เนาะအဲ့တော့ multiple transfusion patient တွေဆိုလို့ရှိရင်ကျွန်တော်တို့ဆောစောပြောခဲ့တယ် selected cases တွေအတွက်ပါလုပ်ပေးလဲဆိုရင် 37 AHGC ကျွန်တော်တို့ပါပေးတယ်ပေါ့လုပ်ပေးတယ်ပေါ့နော် special requirement အဲ့တော့ဒီမှာ leukodepleted irradiated CMV negative ဓာတ်ရရပါလဲဆိုလို့ရှိရင် stem cell transplant လုပ်ထားတဲ့ patient တွေဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုး blood ကျွန်တော်တို့ဒါ special request လုပ်ပေးရတယ်ပေါ့နော်အဲ့တော့ blood request ဆိုအောင်လဲကျွန်တော် complete ဖြစ်အောင်ပြည့်စုံအောင်ဖြစ်ပေးရမယ် next အဲ့တော့ဟုတ်ပြီ request form နဲ့အတူကျွန်တော်တို့ blood bank ကိုကျွန်တော်တို့ပါပို့ကြမယ်ဆိုရင် patient ရဲ့ sample ပို့ကြမယ်ပေါ့နော်အဲ့တော့ sample ပို့တဲ့အခါမှာ sampling procedure အဲ့တော့ sampling procedure မှာကျွန်တော်တို့အဓိကအရေးကြီးရပါတယ်ဆိုစောစောပြောသွားတယ်ဒါ patient identification ပေါ့နော်အဲ့တော့ဒီမှာအဲ့တော့ ask the patient to tell their full name and birth date ask မေးရမယ်ပြောရမယ်ပေါ့နော်မေးရမယ်ပေါ့နော်အဲ့တော့ဘာတွေမေးရမလဲဆိုရင်နာမည်နဲ့မွေးနေ့ဒါတော့ကျွန်တော်တို့နိုင်ငံနဲ့ဆိုလို့ရှိရင်တော့နံပါတ်ရဲ့အသက်ရဲ့ register number ရဲ့ပေါ့နော် register number တော့မသိဘူးဒါကိုတိုက်ကြည့်ရမှာပေါ့နော်အဲ့တော့အဓိကတော့ဘာလို့ရမလဲဆို positive patient identification အတွက်ကျွန်တော်တို့လိုအပ်မဲ့ဟာပေါ့နော်အဲ့တော့ next slide လေးရွှေ့ပေးပါအဲ့တော့ဒီမှာဒါ UK မှာဆိုဘာတွေအမေးစားလဲမြန်မာပြည်ဆိုဘာတွေအမေးလဲဘာတွေတိုက်ကြည့်ရမလဲပေါ့နော်ဒါ checklist ပါ next အဲ့တော့ဒါ positive patient identification ပေါ့နော်အဲ့တော့နံပါတ်၁ကကျွန်တော်ဘာလို့ရမလဲဆိုရင် patient က conscious ဖြစ်ရမယ် well oriented ဖြစ်ရမယ်အဲ့တော့အဲ့လို patient မျိုးဆိုကျွန်တော်မေးရမယ်เนาะဆိုတော့ပြောရဲ ID check လုပ်ရမယ် checklist တွေဟာလေမေးလို့ရတယ်မေးမယ်ပြီးရင်သူ့ကိုပြောခိုင်းရမယ်ပြောတာကိုကျွန်တော်က listen နားထောင်ပြီးတော့မှ check against the ID ban เนาะအဲ့တော့ ID နဲ့ကျွန်တော်သုံးဖို့ check နဲ့ကျွန်တော်တိုက်ကြည့်ရမယ် next အဲ့တော့ဒါစောစောပြောရဲဟာတွေပါပဲเนาะတိုက်ကြည့်ရမယ် checklist တွေပေါ့เนาะအဲ့တော့ဒီမှာကျွန်တော်တို့ဘာရှိလဲဆိုလို့ရှိရင်တခြားနိုင်ငံတွေမှာဆိုလို့ရှိရင်တော့ ID မပြည့်စုံတာ request မှာမပြည့်စုံတာဆိုလို့ရှိရင်ကျွန်တော်တို့ကတရားကိုဟောပေါ့လက်မခံဘူးပေါ့เนาะအဲ့တော့ not accept unacceptable or သို့မဟုတ် not accepted ပေါ့အဲ့တော့ဒီစိတ်တော့ထုတ်ပေးကြတယ်เนาะ next အဲ့တော့ sampling procedure ဒါကတော့သိဖောက်မယ်ပေါ့เนาะအဲ့တော့ဒီမှာပြောချင်တာဗာလဲဆိုရင်ဒုတိယစာကြောင်းပေါ့เนาะ do not use pre label tube အဲ့တော့ကြိုပြီးတော့မှ identity identity ကိုကြိုရေးသွားတာမျိုးမလုပ်ရအောင်မလုပ်ရမလဲဆိုရင် patient website ကိုသွားဆိုတော့ positive patient identification အတိုင်းမေးရမယ်ပြောရမယ်နားထောင်ရမယ်ပြီးရင်မလုပ်ရမလဲဆို hand write เนาะကိုယ်လက်ရည်နဲ့ချရေးရမယ်ပေါ့နော် next အဲ့တော့ဒါကတော့စောစောပြောထားတဲ့ဟိုချရေးရမယ်အချက်လက်တွေပေါ့နော်ဘာတွေပါရမလဲပေါ့ next အဲ့တော့ဆိုတော့indication တွေလည်းပြည့်စုံပြီး sample လည်းရပြီဆိုရင်ကျွန်တော် blood bank ကို blood request form လေးပို့မယ်ပေါ့နော်အဲ့တော့ request form မှာဘာတွေဖြည့်ရလဲပေါ့ဖြည့်နိုင်လို့ရှိရင်တော့ပြည့်စုံစွာဖြည့်ရတော့ဘူးကောင်းတယ်ပေါ့နော်အဲ့တော့ patient particulars တွေဖြည့်မယ်ပြီးရင် relevant clinical notes เนาะ indication ပေါ့ reason for transfusion တော့ဖြည့်ထည့်ရမယ်ပြီးရင် component ဘာလို့ခြင်းတာလဲ type cell လား platelet component လားစသဖြင့်ထည့်ရမယ်ပေါ့နော် next အဲ့တော့ဒါလေးကတော့ဟုတ်တယ် blood bank မှာလိုအပ်တဲ့ processing တွေလုပ်ပြီးတဲ့အခါမှာကျွန်တော်တို့ကဘာလုပ်လဲဆို issue ဆိုတာသွေးထုတ်ပေးလိုက်ပြီပေါ့နော်အဲ့တော့သွေးအိတ်လေးနဲ့ဒီ form လေးနဲ့ထွက်လာပြီပေါ့ next အဲ့တော့သွေးအိတ်လေးရပြီဆိုလို့ရှိရင်သွေးဘက်ကနေတိုင်းယူပြီးလူနာလေးတန်းထည့်လိုက်မှာလာပေါ့နော်အဲ့လိုမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဟိုသွေးအိတ်လာယူတဲ့ staff တော့မဟုတ် nurse တော့မဟုတ် ambo စသဖြင့်ပေါ့နော်သက်ဆိုင်ရာလူကကျွန်တော်တို့ဘာလုပ်ရမလဲဆိုဒီ area သွေးအိတ်ကိုကြည့်ရနော်ကြည့်ဖို့တာဝန်ရှိတယ်အဲ့တော့ leaks ယိုနေလား discoloration အယောင်တွေပြောင်းနေလား clumping ခဲနေလားပေါ့နော်ပြီး expiry date ကိုလည်းကြည့်ရနော်အဲ့တော့ကြည့်ရမယ် next အဲ့
အဲ့တော့ယူလာပြီယူလာပြီဆိုလို့ရှိရင်ကျွန်တော်တို့မလုပ်မလဲဆိုရင်ဟိုလူနာထဲတွင်းတော့မယ်တွင်းတော့မယ်ဆိုလို့ရှိရင်လည်းဆိုတော့အတိုင်းပဲမလုပ်ရမလဲဆိုရင်အဲ့တော့ဝက်ထဲမှာတော့တွေး check တယ်ပေါ့နော်အဲ့တော့ဒီမှာမလုပ်ရမလဲဆိုတော့ positive patient identification ကိုပဲပြန်သွားမယ်နော် check ပြန်ပြီးတော့မှ check လုပ်မယ်တိုက်ကြည့်မယ် names အဲ့တော့ဆိုတော့အတိုင်းပဲ check လုပ်ရမယ်တိုက်ကြည့်ရမယ် nextအဲ့တော့ဒါကတော့ဗာလဲဆိုစောစောသွေးဟိုသွေးသွင်းတာပေါ့နော်သွေးသွင်းတဲ့ process လေးတွေကိုကျွန်တော်တို့ checklist အနေနဲ့ထုတ်ထားပြီနော် BCSH guideline ဆိုတာ British Society of Hepatology ဆိုတာ UK Transfusion Guideline မှာပဲနော်အဲ့ထက်ကနေယူထားတာပါအဲ့တော့ positive patient identification now patient information and consent nextအဲ့တော့ pre transfusion documentation အော်ဒီအရာတွေကဘာလို့ရမလဲဆိုလို့ရှိရင်ကျွန်တော် note down လုပ်ရမယ်ပေါ့နော် prescription ဆိုဟို indication ကဘာတွေလဲဆိုတော့ကျွန်တော် note down လုပ်ရမယ် special requirement ဒါစောစောပြောပြီးသား stem cell transplant ဆိုလို့ရှိရင် irradiated CMV negative blood လို့ရဲစသဖြင့်ဒါ special requirement ကျွန်တော်ထည့်ပေးရမယ် next အဲ့တော့request for transfusion ဒါကတော့ request form ကိုကျွန်တော်ပြည့်စုံစွာဖြည့်ရမယ်ပေါ့နော်ဆိုတော့ပြထားပြီးသား blood sample for pre transfusion testing next အဲ့တော့ဒီမှာ collection and delivery of blood component to clinical area เนาะအဲ့တော့နောက်ဆုံးတစ်ချောင်းလေးပေါ့နော် deliver to clinical area without delay အဲ့တော့လမ်းမှာကြာနေလို့မရဘူးဘာကြောင့်လဲဆိုတော့ကျွန်တော် box တွေမှာပထမဆုံးပြထားတဲ့ box တွေမှာပါတယ်လေလေကွန်ပိုနန့်တွေဆိုလို့ရှိရင်ထုတ်သွားပြီလို့ရှိရင်နိုင်ဝက်အတွင်းဆုံးတွင်ပေးရမယ်ပေါ့နော်လမ်းမှာကြာနေလို့မရဘူးပေါ့နော်အဲ့တော့ administration to patient ဒီမှာတော့ဆိုတော့သူပြောသွားတယ် positive patient identification ID check ဒါပဲသူထပ်ပြောတယ် next အဲ့တော့ monitoring ကတော့ကျွန်တော်တို့ transfusion မလုပ်ခင်ပါလဲကျွန်တော်တို့က patient ရဲ့ clinical parameters BP pulse rate temperature respiratory rate note down လုပ်ရမယ်နော်သွေးချက်ထားအောင်လဲချက်ထဲမှာ note down လုပ်ရမယ်ပြီးရင်သွင်းပြီး15မိနစ်မှာတစ်ခေါက် monitor လုပ်ရမယ်။ဘာကြောင့်လဲဆိုတော့ reaction တွေက15မိနစ်တွင်မှာလာတတ်တယ်เนาะ။အဲ့တော့ဘယ်လိုရှိရင်သွင်းပြီးသွားလို့ရှိရင်ဒီတိုင်းမထားရဘူးเนาะ။ within 1 hour မှာကျွန်တော်နောက်တစ်ခေါက် monitor တစ်ချက်တစ်ခေါက် reset ပြန်လုပ်ရမယ်ပေါ့။အဲ့တော့ completion of transfusion episode အဲ့တော့ပြီးပြီဆိုလို့ရှိရင်လဲကျွန်တော်တို့ကဒါကိုနောက်တစ်လုံးထပ်သွင်းမယ်ဆိုလို့ရှိရင်ဒီ process အတိုင်းပဲအစားဆုံးပြန်လုပ်ရမယ်ပေါ့။Names အဲ့တော့ဘယ်လောက်ပဲကျွန်တော်တို့ risk တွေနေအောင်လုပ်တယ်ပြောကျွန်တော်တို့ hazard တွေ risk တွေကရတာပဲပေါ့နော်အဲ့တော့ဒီ box တွေကတော့ဘာလို့ပြောရလဲဆိုရင် moderate to severe transfusion reaction တွေအတွက်သူ့ sign and symptom နဲ့အဲ့တော့ဒါတွေတွေ့ရင်ဘာတွေလုပ်မလဲပေါ့နော် investigation တွေပေါ့အဲ့တော့ဆိုတော့ monitor လုပ်မှလာရင်ဒီ sign and symptom တွေကျွန်တော်တို့မိမှာပေါ့ Next အဲ့တော့severe transfusion reaction or reaction ရပြီဆိုလို့ရှိရင် number 1 law မှာတော့ stop the transfusion ပေါ့နော်အဲ့တော့ transfusion ကိုရမ်းမယ်ပြီးရင် patient ကို assess လုပ်မယ်ဆိုတော့ဟို ABC ပဲပေါ့ resuscitation လို့ set လုပ်မယ်ပေါ့နော်အဲ့တော့ပြီးတော့မှသူ့ရဲ့ continuing treatment က AKI ဝင်သွားလားပေါ့ AKI ဝင်သွားရဆိုလို့ရှိရင်ကျွန်တော်က nephrologist ကို refer လုပ်မယ် DIC ဝင်ရဆို hematologist ကို refer လုပ်မယ်စသဖြင့်ပေါ့နော်အဲ့တော့ investigation လုပ်ရမယ်နောက်တစ်ခုကကြာပါလဲဆိုလို့ရှိရင် reaction เนาะevery reaction ကိုကျွန်တော်တို့ဘာလုပ်ရမလဲဆိုရင် report လုပ်ရမယ် next အဲ့တော့ဘာတွေပဲပြောပြောကျွန်တော်တို့ကဘာလဲဆိုလို့ရှိရင် transfusion လို့ပဲပြောပြောဟိုယောဂတွေလို့ပဲပြောပြော prevention is better than cure ပေါ့နော်အဲ့တော့ဆိုတော့ reaction မလာအောင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်အဲ့တော့ prevention ဘာတွေရှိပြလဲဆို education and training အဲ့အဓိကတော့ဘာလဲဆိုလို့ရှိရင် SOP တွေရှိတယ် SOP တွေအတိုင်းလိုက်နာကြပါပေါ့နော်proper communication ဆိုတော့ special requirement နေလို့ရဲ special component နေလို့ရဲစသဖြင့်ဒါကျွန်တော် communicate လုပ်ရမယ် promoting the knowledge အဲ့တော့ CME တွေလုပ်ကြမယ် refresher course တွေပေးကြမယ်ပေါ့နော်အဲ့တော့ဒါတွေကပါလဲဆိုလို့ရှိရင် prevention preventive measure တွေကတချို့ဟာတွေပေါ့အဲ့တော့ဆိုတော့ဒီထိပြောသွားတာပါလဲဆိုလို့ရှိရင်ဒါဟို standard care တွေအကြောင်းပေါ့နော်အဲ့တော့ဒီမှာ hazard တွေ transfusionလုတ်တယ် hazard တွေကျွန်တော်တို့ဖြစ်တယ်အဲ့တော့ဒီ hazard တွေကိုကျွန်တော်တို့0ဖြစ်အောင်တော့မလုပ်နိုင်ဘူးပေါ့နော်သို့တော်လည်းကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင် preventive measure တွေတော့ပေးနိုင်တယ်အဲ့တော့
prevented measure ရေ pay ဖို့ဆိုလို့ရှိရင် error တွေကိုသိရမယ်ဘယ်နာမှာ error တွေရှိလဲဘယ်နာမှာ error တွေရှိလဲအဲ့တော့ error တွေအတွက်ကျွန်တော်တို့ဘာတွေလိုလဲဆိုရင် documents တွေလိုတယ်အဲ့တော့ဒီ documents တွေအတွက်ကကျွန်တော် local data တွေကအားနေတဲ့အတွက်ကြောင့်မို့လို့ UK UK ရဲ့ short report ပေါ့နော် short report ကိုကျွန်တော်တို့နမူနာကြည့်ကြတာပေါ့ next ဘာလဲ annual short report နော် short ဆိုတာက severe hazard of transmission ကိုပြောတာပါnext အဲ့တော့ဒီမှာကျွန်တော်တို့ adverse event တွေပေါ့နော် events တွေကိုကျွန်တော်၃မျိုးခွဲထားတယ်ပေါ့နေရာမဲ့ဆိုရင် incident ရယ် adverse reaction ရတော့နေရာမဲ့ဆိုတော့စောစောပြောပြီးသွား error ဖြစ်သွားတယ်ဆိုတော့တွေးတော့မတွင်ပြလိုက်ဘူးပေါ့နော်အဲ့တော့ incident ကတော့ဆိုတော့ပြောတွင်းပြစ်သွားတယ် reaction ရအောင်ရမယ်ပေါ့နော်အဲ့တော့ now adverse event ဆိုလဲအတူတူပဲ jury before jury after မှာကျွန်တော်တို့reaction လေးရအောင်ရမယ်ပေါ့เนาะ next အဲ့တော့ဒီမှာ error တွေပေါ့ error တွေကိုကျွန်တော်တို့ data ဒီမှာကောက်ကြည့်လိုက်တဲ့အခါကျတော့ error 3000မှာ2600ကျော်ပေါ့เนาะ3000ကျော်မှာ2600ဆိုတော့ 81% လောက်ကပါလဲဆိုရင် all preventive အဲ့တော့ preventive error တွေဥပမာဆိုတော့ပြောတဲ့ဟို assembly error လို့ဟာမျိုးပေါ့เนาะ round blank in tube လို့ဟာမျိုးအဲ့တော့အပြာလေးတော့ပါလဲဆို not preventable ဒီဟာတော့ပါလဲဆိုလို့ရှိရင် fibrin reaction ဆိုတာဒါဆိုကျွန်တော်တို့ not preventable ပေါ့possibly preventive as a taco လို့ဟာမျိုးပေါ့နော် transmission associated circulatory overload တာမျိုးဆို monitoring လုပ်ရင်ကျွန်တော်တို့ကာကွယ်ပြောင်းကာကွယ်နိုင်မယ်ပေါ့နော် next အဲ့တော့ဒါဆိုဆို cycle graph ကိုပဲဒါ bar graph လေးနဲ့ပြတာပေါ့နော်အဲ့တော့ leading cause ကဆိုတော့ပြောရဲ near misses တွေပေါ့ဒါတွေကကျွန်တော် prevent လုပ်လို့ရတယ် now အပြာလေးပေါ့နော် MR not preventable ပေါ့သူတို့တွေကတော့ပါလဲဆိုရင် fibrin reaction လို့ဟာမျိုးပေါ့နော်အဲ့တော့လိမ္မော်ရောင်ကတော့ပါလဲဆိုရင် possibly preventable တကူလိုဟာမျိုးပေါ့ဟုတ် next next ဟုတ်ဒါကတော့ဗာလဲဆို transmission related death အဲ့တော့ပထမဆုံးပြောချင်တာကတော့ green color ပေါ့နော် green color ဗာလဲဆို hemolytic transfusion reaction ပေါ့ဒါအရင်တော့ case တွေရှိရယ်ပေါ့နော်အခုကျွန်တော်တို့ screening တွေ develop ဖြစ်လာတဲ့ခါဆိုတော့သူကတော့တော်တော်နေလာတယ်ပေါ့နော်အဲ့တော့နောက်ထပ်အရေးကြီးတာပါလဲဆို orange color ပေါ့ orange color လေးကတော့ dark transmission associated circulatory overload ပေါ့နော်သူကတော့ညားလာတယ်2020မှာဆိုလို့ရှိရင် 18 cases အဲ့တော့သူနဲ့ဟိုပမာဏတူလောက်အောင်ညားလာတာပါလဲဆို delay transmission ပေါ့နော် delay transmission က2020မှာဆိုရင် 12 cases တောင်မှရှိလာတယ်ပေါ့နော်အဲ့တော့ delay ကလည်းတည်နိုင်တယ်ပေါ့ဟုတ် next အဲ့တော့ RBRP RBRP ဆိုတာ right blood to right patient ပေါ့နော်အဲ့တော့ဒီမှာသူပြောထားတာဟုတ်တယ် right blood to right patient ပေါ့နော်တွင်းတော့တွင်းလိုက်နိုင်တယ်အဲ့တော့ဂျာထဲမှာ error တွေဖြစ်တယ်ဒါပေမဲ့ right blood right patient တော့ရသွားတယ်ပေါ့နော်ဒီ error တခြားသူတွေမှာဆိုလို့ရှိရင်တော့ဟို hazard တွေ reaction တွေရအောင်ရမယ်ပေါ့ next အဲ့တော့ဒီ error တွေမှာကျွန်တော်တို့ဘယ်နေရာတွေမှာဖြစ်တာလဲပေါ့နော်စောစောကလည်းကျွန်တော်တို့ဟို critical points တွေမှာလည်းပြောခဲ့တယ်အဲ့တော့ဒီမှာ leading cause ကတော့ request เนาะ request မှာကျွန်တော်တို့ error အများဆုံးဖြစ်တယ်ပေါ့เนาะ clinical site မှာ 70% originate လုပ်တယ်ဆိုပြောရဲစား DR မျိုးပေါ့เนาะ next နောက်တစ်ခုကတော့ကျွန်တော်တို့ဒီ error တွေကကျွန်တော်တို့ preventive cause တွေပေါ့เนาะအဲ့တော့ prevent လုပ်မယ်ဆိုရင်ဘယ်နာမှာ prevent လုပ်မလဲပေါ့တော့ red color အများဆုံးဟာကိုကြည့်ကြည့်လိုက်တယ်ဆိုလို့ရှိရင် administration step ပေါ့နော်အဲ့တော့အဓိကကတော့ဗာလဲဆိုရင် ID check ID check တော့ဒါကိုတောက်လျှောက်ပြောနေ ID check လုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ DR တွေကို prevent လုပ်နိုင်တယ်ပေါ့ next အဲ့တော့ဒါလေးကတော့ ice patch နဲ့ပြထားတာပါအဲ့တော့19ဆိုတော့ approximately 20 cases ဒါကတော့တကယ်ကို HUA incompatible reaction ရသွားတယ်ပေါ့နော် incompatible transfusion ဖြစ်သွားတယ်1400ကျော်ဆို approximately 1500ပေါ့1500လောက်ကတော့တော့ပါလဲဆို near misses ပေါ့အဲ့တော့ near misses နဲ့ proportion တွေချကျင်တော့အစ850လောက်အစ850လောက်กว่าအဲ့တော့ near misses တွေကအရန်ကိုများတယ်ပေါ့နော် next near misses တွေထဲမှာမှာ round blood in tube ပေါ့အဲ့ဒါကိုကျွန်တော်တို့ဟို causes တွေကို detail ကျွန်တော်ပြန်ခွဲကြည့်လိုက်တယ်ဆိုလို့ရှိရင်အဲ့တော့ဒီမှာအပေါ်1 2 3 4 4ခုပေါ့နော်4ခုကပါလဲဆိုရင် patient not identified correctly at phlebotomy sample not labeled at bedside sample not labeled by the person taking the blood b
pre-level sample ဆိုတော့ဒီ၄ခုကပါလဲဆိုလို့ရှိရင်ဟို 78.3% ဆိုတော့တော်တော်များတယ်ပေါ့နော်ပြောချင်တာဒီ error တွေကဒါ preventive error တွေပဲပေါ့ next အဲ့တော့ရှိတစ်ချက်လေးအဲ့တော့ဒီ error တွေကိုချုပ်လိုက်တယ်လို့ဆိုလို့ရှင်ဒါအတော်များများ preventive causes တွေပဲနောက်တစ်ခုကတော့ကျွန်တော်ပြောလဲဆိုလို့ရှင်ဟိုအများစိတ်ဝင်စား Rh negative ကျွန်တော်နိုင်ငံမှာ Rh negative population ကနေတယ်အဲ့ခါကျတော့ donor patient အများတိုင်းကျွန်တော်တို့က challenging ပေါ့နော်အများတိုင်းပြဿနာဖြေရတယ်ပေါ့အဲ့တော့ကျွန်တော်တစ်ချက်ကြော်ပြပြပေးပါနော် graph လေးရဲ့နောက်ပါတစ်ချက် not next yes အဲ့တော့ဒီမှာ rh နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က rhd positive ဆိုလို့ရှိရင် rhd antigen ရှိတဲ့သူကိုကျွန်တော် rhd positive လို့သတ်မှတ်တယ်ပေါ့နော် rhd အကြီးပေါ့ဒီအကြီးနဲ့သတ်မှတ်တာပေါ့ဒီအကြီးမရှိတဲ့သူ rhd negative လို့သတ်မှတ်တယ် positive ကတော့ကျွန်တော်တို့ကပါလဲဆိုလို့ရှိရင်အဆင်ပြေတဲ့သွေးပေါ့အဲ့တော့ positive ရလဲသွင်းလို့ရတယ် negative ရလဲသွင်းလို့ရတယ် negative တမားကတော့အချမ်းပြေကျွန်တော်တို့ကပါလဲဆို negative သွေးပဲသွင်းရမယ်ဆိုပေမဲ့will occasionally be issue เนาะတခါတည်းရင်ကျွန်တော်တို့သွေးလို့ရတယ်ပေါ့အဲ့တော့လုံးဝမသွင်းရတဲ့ဟာတော့အဆုံးမှာကျွန်တော်ရေးထားတယ် RhD negative female patient of childbearing potential should never be transfused เนาะအဲ့တော့ Rh negative ဒီအမျိုးသမီးတွေဆိုလို့ရှိရင် childbearing age ဆိုလို့ရှိရင်ကျွန်တော်တို့က Rh positive သွေးမသွင်းရအောင်ပေါ့เนาะအဲ့တော့ကျွန်တော် share တစ်ချက်လေးကျွန်တော်ပြန်ပြပေးမယ်ဒီ graph လေးကိုကြည့်လိုက်တယ်ဆိုလို့ရှိရင်ဟုတ်ပရမဆိုအပေါ်ကမြားလေးပေါ့နော် primary immunization ဆိုတာဒါ Rh positive 10နဲ့ပထမဆုံးစတွေ့တာပေါ့နော်အဲ့တော့ကလေးမွေးတာလည်းဖြစ်ချင်းဖြစ်မယ်တော့မဟုတ်သွေးသွေးမိတာလည်းဖြစ်မယ်ပေါ့နော်ထားလိုက်ပါတော့အဲ့တော့ဟိုပြောချင်တာပါလဲဆို antibody က9ရက်နေမှာသူ antibody စတတ်တယ်အဲ့တော့ဒီ9ရက်အတွင်းမှာကျွန်တော်တို့သွင်းလို့ရတယ်နော် lower လို့ရှိရင်အဲ့တော့ in case of life saving conditions လို့ရှိရင်ကျွန်တော်တို့ shock တော့မဟုတ် hypovolemic shock ဆိုလို့ရှိရင် volume ပြန်ပြီးတော့ဖြေရမယ် lunar က negative ဒါပေမဲ့ positive blood ပဲရတယ်ဆိုလို့ရှိရင်9ရက်အတွင်းမှာကျွန်တော်တို့သွင်းလို့ရတယ်နော် in case of emergency or in case of shock ပါပဲပေါ့နော် next or next k အဲ့တော့ကျွန်တော် safety တွေကျွန်တော်တို့ချုပ်လိုက်တယ်ဆိုလို့ရှိရင်နော်ဆိုတော့ပြောခဲ့တယ် component တွေအကြောင်း hazard တွေအကြောင်းerror တွေအကြောင်း prevention တွေအကြောင်း rh အကြောင်းပေါ့နော်အဲ့တော့အားလုံးကိုခြုံလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ3ချက်ပေါ့ 3 critical factor ပေါ့နော် identification documentation communication ဒီ3ခုကိုကျွန်တော် each and every step မှာကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင် apply လုပ်ရမယ်နော်ဒါသေးပါလဲဆိုလို့ရှိရင် transfusion safety လို့ပဲပြောပြော error prevention လို့ပဲပြောပြောဒီ3ချက်ကအရေးကြီးဆုံးပါ next အဲ့တော့နောက်ပြမယ့်ဟာလေးတွေကကျွန်တော်တို့ဘာလဲဆိုလို့ရှိရင် sample SOP လေး sample checklist လေးတွေပါအဲ့တော့ဒါလေးရပါလေဆိုရင် short report ကနေပြီးတော့ပေးထားတယ် sample checklist လေးတွေပါ next okay ဒါတော့ပါလေဆိုရင် do simple transfusion เนาะဒါလေးတွေကကျွန်တော်တို့အရင်တော့ERC လို့ liver room လို့မှတရားမျိုးလေးတွေကတ်ထားတယ်เนาะဘာတွေလောက်ရမလဲဘာတွေမလောက်ရအောင်ပေါ့အဲ့တော့ဒီမှာနောက်ဆုံးနှစ်ကြောင်းလေးပေါ့เนาะ monitor the transfusion တော့ monitoring ကဒါလောက်ကိုလောက်ရမယ် report every transfusion reaction ရရကျွန်တော် report လောက်ရမယ်ပေါ့နော်အဲ့တော့ dot next slide အဲ့တော့ဒီမှာဟို immediate relatives ပေါ့နော်အဲ့တော့ဖြစ်နိုင်လို့ရှိရင်ဖြစ်နိုင်လို့ရှိရင်ဆိုတော့လောကမသွင်းတော့ဖို့ကောင်းတယ်ပေါ့နော် immediate relatives တွေစီကနေကျွန်တော်တို့သွေးသွင်းလို့မရဘူးနောက် pre level မလောက်အောင်ဒါလည်းပြောပြီးသားအဲ့တော့ don't one ဒါလည်းကျွန်တော်ပြောပြီးသားဒီလိုရှိရင်ကျွန်တော်တို့ don't leave patient and monitor เนาะအဲ့တော့ monitoring လုပ်ရမယ်ပြောတဲ့အထိပ္ပယ်က monitoring မလုပ်ဖဲပြစ်မထားရဘူးပေါ့နော်အဲ့တော့ don't add any medication အဲ့တော့ရောထည့်လို့မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့အခုပြောခဲ့တာတွေကပါလဲဆိုလို့ရှိရင် safe lab ရဖို့အတွက် secondary tertiary center တွေအတွက်ကျွန်တော်တို့လုပ်ပေးနေတယ်လုပ်နေတယ် standard procedure တွေ standard care တွေနောက် hazard တွေရနိုင်တဲ့အကြောင်းရတယ်ပြီးလို့ရှိရင် error တွေသူတို့ blue preprint လုပ်မယ်ဆိုတဲ့အကြောင်းရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နောက်ထပ် topic လေးတစ်ခုဆက်သွားကြမယ်အားလုံးစိတ်ဝင်စားနေစား next
previous slide. Previous one. Yes. What is body transfusion and why we need? No? Alright, so now body transfusion is a you know what? So now don't try it, no? Alright, so now we are going to go. Your family is that body transfusion is on a family. I'm a kid at topic, no? So tomorrow, it doesn't matter. Like that solution, body transfusion is better to die. And yeah, I tell him. အကျဉ်းကြီးမှာခြုံပြောရလို့ဆိုရင်သူကအရင်တော့သုံးတယ်ဘယ်လိုထရန်ဆူရှင်ဒါပေမဲ့လည်း ကျွန်တော်ရက်ဖာရက်ဖရင့်စ်လုပ်ပြီးတော့မှကျွန်တော်ပြောမယ်ပေါ့အဲ့တော့ဒီမှာ 79% of preventive death တွေက due to bleeding เนาะ bleeding ကြောင့်ကျွန်တော်တည်ကြတယ်ပေါ့အဲ့တော့ဟို body transfusion မသွားရင် bleeding ဆိုလို့ရှိရင် bleeding ရဲ့ treatment principle ကဒီနှစ်ခုပေါ့ stop blood loss of bleeding site ကိုရအောင်လုပ်မယ် return to critical oxygen delivery level အဲ့တော့ oxygen delivery level ပြန်ရဖို့အတွက်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင် loss ရသွားတဲ့ blood flow လုံးပြန်ထိစားမယ်ပေါ့နော် Next. Norwegian Naval Special Operation Commando Unit Specific Remote Damage Control Resuscitation Protocol. Dalia is a reference loaded paper. Liva, Tomo reference loaded protocol. Protocol of your address on Dalu, Genora, template you will mark go next simply make protocol Tomo SOB. So, can you jam? Honor. Tima to buy it, Halesu, fee collection and transition of hope. ကျွန်တော်တို့ component တော့မသုံးနိုင်ဘူး emergency ဆိုတဲ့အတွက်ကျွန်တော်ဆို whole blood ကိုသုံးမယ်ပေါ့နော် fee collection ဆိုတော့နေရာတွေမှာပဲယူမယ်ယူပြီးလို့ရှိရင်ကျွန်တော်အဲ့မှာပဲသွင်းမယ်ပေါ့အဲ့တော့ဒီမှာ successful use of fresh whole blood အခုဖောက်ပြီးတော့မှသွင်းလာမျိုးရှိမယ် go store whole blood နော်အဲ့တော့ကြိုးပြီးတော့မှဖောက်ပြီးတော့မှသိမ်းထားတယ် store blood ရှိမယ်ပေါ့နော်အဲ့တော့ဒါတွေကိုကျွန်တော်သွင်းတဲ့အခါမှာ proper planning and frequent training to maximize efficiency အဲ့တော့ proper planning ဆိုတာ SOP တွေ protocol ရဲ့ကျွန်တော်ကြိုးရေးထားပြောတယ် the SOP protocol တွေနဲ့တက်ဆိုင်တဲ့သူတွေကို frequent training ကျွန်တော်တို့ training လုပ်ထားကြမယ်ပေါ့နော်ကြိုးပြီးလုပ်ထားကြမယ်ဒါမှလာလေကျွန်တော်တို့က efficiency ကောင်းမယ် successful ဖြစ်မယ်ပေါ့အဲ့တော့ compendative will need proper protocol based guide အဲ့တော့စောစောရေးထားတဲ့ protocol တွေအတိုင်း SOP တွေအတိုင်းကျွန်တော် training ယူထားမယ်ပေါ့နော် next အဲ့တော့ cells မှာနည်းနည်းတော့မှုံမယ်ထင်တယ်နော်ဒါလေးကပါလဲဆိုလို့ရှိရင်သူ့ထဲမှာပါတဲ့ sample protocol လေးပေါ့နော် injury တခု ရ ပြီ ဆို လို့ ရှိ ရင် သူက assess လုပ် မယ် ပေါ့ เนาะ ပထမ ဆုံး life threatening bleeding ရှိ လား ပေါ့ အဲ့တော့ ရှိ တယ် ဆို လို့ ရှိ ရင် ကျွန်တော် injury က trunk ဆို body body ဆို thoracic လား abdomen လား ပေါ့ ဒီ ဘက် တစ် ချက် မှာ ကြာ extremity ပေါ့ เนาะ အဲ့တော့ injury ရှိ တယ် ဆို လို့ ရှိ ရင် ကျွန်တော် သူ ဘာ ပေး လဲ ဆို လို့ ရှိ ရင် one gram of tranexamic acid ရဲ့ နောက် sign on shot ရှိတယ်ဆိုလို့ရှိရင် 2 unit of freeze dry plus ပေါ့နော်ဒါရှိရင်ပေးကြမယ်ပေါ့နော်ဒီဘက်က extremity injury မှာလည်း injury မှာလည်း အတူတူ ပါပဲနော် shock ရှိတယ်ဆိုလို့ရှိရင် tranexamic acid ရဲ့ 2 unit of freeze dry plus မှာပေးမယ်အဲ့ဒါနေပြီးတော့မှညာဘက်က pulse လေးပေါ့ no sign of shot အဲ့တော့တက်တာသွားတယ်အနီးကောင်းသွားတယ်ဆိုလို့ဆိုကျွန်တော်ရှက်လိုက်မယ်ပေါ့နော်အောက်ကိုဆက်သွားတာပါလဲဆိုတကယ် not recover ဆိုလို့ရှိရင် သုံးဖို့ကျွန်တော်တို့ မရှိဘူးပေါ့ freeze dry plus မှာမရှိဘူးဆိုကျွန်တော် ဘာပေးလို့ရလဲဆိုရင် whole blood transfusion အဲ့တော့ whole blood transfusion ဆိုတ ာ body transfusion လည်းဖြစ်ရှင်ဖြစ်မယ်သို့မဟုတ် cold store blood လည်းဖြစ်မယ်ပေါ့နော်အဲ့တော့ဒီမှာသူပြောထားတာက type A to B အဲ့တော့ A သွေးဆိုလို့ရှင်တော့ A သွေးက A သွေးချင်းတွင်းတာပဲပိုကောင်းတယ်ပေါ့နော် prefer ပေါ့အဲ့တော့ type 2 order တော့ကျန်တဲ့သူတွေကတော့ type O သွင်းလို့ရတယ်နော်အဲ့တော့ patient does not improve ဆိုလို့ရှင် reevaluate သူပြန်ကြည့်မယ်ပေါ့နော်အဲ့တော့ uncontrolled thoracic or abdominal bleed ဆိုလို့ရှင် continue with hypotensive resuscitation principle ဒါဆရာတို့ treatment surgery တို့ more auto treatment တိုင်းသွားကြမယ်ပေါ့နော် next အဲ့တော့ဟို emergency တို့မဟုတ် substandard care လို့ပြောပေမဲ့လည်းကျွန်တော်တို့က safety ကတော့အရေးကြီးတယ်နော် အဲ့တော့သွင်းတဲ့သွေးပေးလိုက်တဲ့သွေးရပါလဲဆို safe တော့ဖြစ်ရမယ်ပေါ့နော် အဲ့တော့ safe လက်ရဖို့အတွက်ကျွန်တော်တို့ဘာလုပ်ကြမလဲဆိုလို့ရှိရင် ဟိုပွဲမကွင်းကြီးအပြင်ကနေကျွန်တော်တို့ကြိုပြီးတော့မှာ prepare လုပ်ကြမယ်ပေါ့အဲ့တော့ one day training to all unit personnel
ဟိုအကြံပြုပြောချင်တော့ all adapt သွေးလူနိုင်တဲ့ adapt အားလုံးကျွန်တော်တို့ပါလောက်ရမယ်ဆိုရင် training ယူရမယ်ပေါ့နော်အဲ့တော့ awareness of procedure ဘာတွေလောက်ကြမလဲ possible complication ဘာတွေဖြစ်နိုင်လဲ importance of blood typing နော်အဲ့တော့သွေး group တွေသိထားတာကောင်းလားဆက်သမင်းဒါတွေကျွန်တော်တို့လောက်ကြမယ် one week training program to combat medic နော် combat medic ကတော့ one week training ယူရမယ်အဲ့တော့ training ထဲမှာတော့ဘာတွေပါမလဲဆိုလို့ရှိရင်blood grouping တို့ဟို TTI testing တို့ဒါတွေသူ training ယူရမယ် next slideအဲ့တော့ဒီမှာ screening ဆိုတာကျွန်တော်တို့ဟို donor criteria နဲ့ကိုက်ညီမဲ့သူလို့ရှာတာပေါ့နော် all person personal mass to screen for TTI ABORH နော် NTA NTB level A O group တော့ O blood group O မှာကျွန်တော်တို့ antibody အနေနဲ့ NTA NTB ပါတယ်ပေါ့နော်အဲ့တော့ NTA NTB level နည်းတဲ့သူတွေကိုကျွန်တော်တို့ပို့ပြီးတော့ prefer ဖြစ်တယ်နော်အဲ့ဒီ donor ဆီကသွေးရပို့ပြီးတော့မှကျွန်တော်အဆင်ပြေတယ်ပေါ့เนาะ FA donor get to each ဆိုကြတော့ဒီ area ကျွန်တော်တို့စစ်ပြီးပြီ ABORH TTI marker တွေစစ်ပြီးပြီဆိုလို့ရှိရင်ဒီဆိုကြတွေကိုကျွန်တော်တို့ fee donor get ပေးမယ်ပေါ့เนาะ cell လည်းဖြစ်ခြင်းဖြစ်မယ်သို့မဟုတ် metaplate လည်းဖြစ်ခြင်းဖြစ်မယ်ပေါ့ standard blood donor interview ဆိုတော့အကြမ်းမြင့်မြင့်တအောင်ပြောရရှင်သွေးလှူပန်းတွေမှာတုံးတဲ့ deferral form လို့ဟာမျိုးပေါ့เนาะဒါမျိုးကျွန်တော်တို့ဖြည့်မယ်မေးကြမယ်ပေါ့เนาะအဲ့တော့ vaccination အဲ့တော့ဒါကတော့ standard vaccination program ရနိုင်ရင်သွားမယ်ပေါ့နော်မရနိုင်လို့ရှိရင်ကျွန်တော်တို့ occasion လို့ပြောမလား frequent လို့ပြောမလားပေါ့အဲ့တော့ဟို HBS hepatitis B vaccine ပေးလို့ရတယ် covid vaccine တွေဆိုပေးလို့ရတယ်ပေါ့နော်နောက် procedure အနေနဲ့ကတော့ follow precisely the specific procedure ဒါကတော့ ABORH group ကကျွန်တော်မှားလို့မရဘူးပေါ့နော် 100% accuracy နော်မှန်ရမယ်ပေါ့နော်အဲ့တော့ဒီမှာ training program မှာတော့ patient and donor blood type ဝင် 100% accuracy မှန်ကိုမှန်ရမယ်เนาะ double checking ဘယ်လိုလုပ်ကြလဲဆိုတော့နောက်ကြရင်ပြောမယ်เนาะ double checking ကိုလည်းလုပ်တတ်ရမယ်เนาะ proper marking of the collection bag အဲ့တော့သွေးအိတ်တွေမှာဘယ်လိုမှတ်ကြမလဲပေါ့အဲ့တော့သူအကျမ်းမြင့်တော့သွေးအိတ်ကကျွန်တော်တို့ဟို unit တစ်ခုမှာလူ30ရှိရဲ့ဆိုလို့ရှိရင်တော့တယောက်ကိုတစ်အိတ်ပေါ့เนาะအဲ့တော့အိတ်30ကျွန်တော်ပေးထားမယ်ပေါ့เนาะအဲ့တော့အဲ့အိတ်ပေါ်မှာဟိုကိုယ့်ရဲ့ blood group တွေနံပါတ်တွေနောက်ဆက် typing နေအားလုံးကိုပါကိုပဲကိုလိုက်နေကိုပဲမှတ်ခိုင်းနေပေါ့ marking အဲ့တော့ marking ကတော့ထားပါလဲဆိုရင် all person နဲ့လူတိုင်းမှာပါရှိရမလဲဆိုရင် fee donor gap နော် fee donor gap ဆိုအပေါ်မှာပြောထားခဲ့တယ် black group ကပါစသဖြင့်ကျွန်တော်တို့အမှတ်ထားရရှိရမယ်အမှတ်သားတွေပါရမယ်အဲ့တော့ medic combat medic စီမှာပါပါမလဲဆိုရင် medical record နော်အဲ့တော့သူ့ unit နဲ့သက်ဆိုင်ရာ combat medic က unit အတွက် medical record ရှိရမယ်နောက်tattoo เนาะtattoo ထိုးပြီးမှတ်မလားပေါ့ black group တွေပေါ့เนาะเนาะ in the tactical operation center ဒါလား control center လို့ပဲပြောဌာနချုပ်လို့ပဲပြောပြောပေါ့เนาะအဲ့မှာလဲကျွန်တော်တို့က the same record record ရှိရမယ်ဆိုတော့ record ကဘယ်နေနေရှိလဲဆိုတော့3နေရာရှိရเนาะအဲ့တော့စိုးကြတော့မဟုတ်လူတိုင်းစီမှာကျွန်တော်တို့က fee donor get ရှိမယ် medic စီမှာ medical record သူ့မှာလဲသက်ဆိုင်ရာ record ရှိမယ်ပြီးရင် control center မှာလဲ record ရှိမယ်ပေါ့เนาะလိုရဲ့ဒီ3ခုကိုကျွန်တော်တို့က type ပြီးတော့มาเสียnext slide အဲ့တော့ဒါလေးရပါလဲဆိုသူထဲမှာပါတယ် protocol ပေါ့နော် quick reference protocol ဆိုတော့ဟိုဒီဟာလေးကိုကြည့်ပြီးတော့မှလဲကျွန်တော်တို့ကကြိုပြီးပြင်ထားလို့ရတယ်ပေါ့အဲ့တော့ तू က identify donor and recipient blood type with accuracy เนาะ no mistake ဆိုတော့ပြောပြီးသား 100% เนาะ accurate ဖြစ်ရမယ်အဲ့တော့ whole blood with same blood type เนาะif that is not available sheep type or to ba le so lo shin de ma raw la shi lo shin no jano ru ba le so yin ho black group du da pe me ba ma shi u so yin o tong me ba no preferably low data so so shi ma pyaw ga de nta ndb level ne de tu ye twe o jano ru po ma prefer phit de ba no no other combination can be given so o twin be raw naw the a tama mo a that the me a lo myo lou da ma kaung mu de o so yin naw ga taw sa o be light daw ba no a raw each donor mark the blood bag times အဲ့တော့ကိုယ့်ရဲ့ blood bag ကိုဘာလို့မလဲဆိုလို့ရှိရင်ကိုပါကိုပဲဆိုတော့ပြောတယ် ID တွေ blood group တွေကိုပါကိုပဲမှတ်ရမယ်เนาะ this is double check by the soldier drawing the blood အဲ့တော့ double check ပါမယ်ပြီးရင်တွင်းတဲ့အချိန်မှာလဲ medic ကကျွန်တော်တို့ဘာလို့မလဲဆိုလို့ရှိရင်နောက်ထပ် double check ထပ်လုပ်ရမယ်ပေါ့เนาะအဲ့တော့ RG ကိုပြောထားပါဗော next slideအော်ဒါလေးကတော့ equipment list ပေါ့เนาะအဲ့တော့ဒီထက်မှာ
transfusion လုပ်မယ်ဆိုလို့ရှင်လိုအပ်တဲ့ဟာတွေပေါ့နော် collection pack infusion set cannula စသဖြင့်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့က medicine မှာ kit အနေနဲ့တင်ပြီးတော့မှဂျုံပြီး prepare လုပ်ထားရင်တော့ကောင်းတယ်ပေါ့ next slide အဲ့တော့တွင်းတော့မယ်ကျွန်တော်တို့တွင်းဖို့လိုပြီဆိုလို့ရှိရင်အဲ့တော့ identify the patient's blood type ပေါ့နော်အဲ့တော့ဆိုတော့ပြောရဲ permanent marking ဆိုတော့ပြောရဲ tattoo လို့ဟာမျိုးပေါ့နော်အဲ့တော့အစနေရရှိထားတဲ့ဟာအတစ်လောက်ထားတဲ့ဟာ double check against V donor gap နော်အဲ့တော့ V donor gap မှာပါတဲ့ဟာ ਨੇ တိုက်ပြီးတော့စစ်မယ် on site typing နော် on site typing ဆိုတော့ကျွန်တော်သူကတော့ရေးထားတော့ Eldon gap ဆိုတာလေးသုံးခိုင်းနေပေါ့ Eldon gap ဆိုတော့မမမဟုတ်ဘူးဟိုအရင်တော့စာအုပ်ဖုံးချုပ်တဲ့ filling ကော်ပြားလို့ဟာမျိုးပေါ့နော်ဆာရဲအဖြူဂျက်ဆက်ကိုအဖြူမှာတစ်ဖက်ချောတစ်ဖက်ကျန်းပေါ့အဲ့ဒါမျိုးလေးပေါ့မှာကျွန်တော်တို့လုတ်တာပေါ့အဲ့တော့ပုံမှန် glass slide တွေကဒီ disaster လိုမျိုးမှာကျွန်တော်တို့သုံးဖို့အဆင်မပြေတဲ့အခါကျတော့ Eldon gap ကိုသုံးခိုင်းတာပေါ့ response ရဲ့ medic ရဲ့ medical record လိုအပ်လို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင် call back to operation and sorry retrieve from official medical record ဆိုတော့ပြောထားတယ် control center မှာရှိတဲ့ record နဲ့လေလိုအပ်ရင်တိုက်စီရပါတော့နော် next slideအဲ့တော့ find a suitable donor เนาะ donor ကိုလည်းကျွန်တော်တို့ကဘာလုပ်ရမလဲဆိုရင် ID check ကစောစောအတိုင်းပဲသွားမယ်ပေါ့နော်အဲ့တော့ collection backup ဘယ်လိုတုံးချမလဲပေါ့အဲ့တော့ပထမဆုံးကျွန်တော်တို့ကဒီမှာ patient bag donor mag name blood type date time collector check and confirm ပေါ့အဲ့တော့စောစောပြောတဲ့ဟိုသွေးထုတ်မဲ့သူကဘာလုပ်ရမလဲဆို double check လုပ်ရမယ်ဆိုတော့ပြောတာပေါ့နော်အဲ့တော့နောက်တစ်ခေါက်ကတွင်တော့မယ်ဆိုလို့ရှိရင်လည်း medic ကဘာလုပ်ရမလဲဆိုနောက်ထပ် double check ထပ်လုပ်ပေါ့နော်အဲ့တော့နောက်တစ်ခေါက်က infuse by gravity ဆိုတာသွေးအိတ်ကို gravity နဲ့ပဲသွင်းမယ်ညှစ်ချတာမျိုးမလုပ်ရအောင် do not use immediately ဖောက်ပြီးချက်ချင်းမသုံးပြလို့ရှိရင်ကျွန်တော်တို့က22 to 26 room temperature မှာ6နာရီလောက်တိတ်လို့ရတယ်ပြီးလို့ရှိရင်တော့ storage refrigerator မှာ2 to 6ပေါ့နော်အဲ့ဒါ refrigerator မှာ21ရက်တိတ်လို့ရတယ်ဆိုပေမဲ့သူကတော့ optimal အကောင်းဆုံးတော့10ရက်အတွင်းသုံးတာအကောင်းဆုံးလို့သူပြောထားတယ်အဲ့တော့ transfusion mass spec register တော့ standard care မှာလို့ပဲသူကဘာလုပ်ရမလဲဆိုရင်ကျွန်တော် transfusion ကို register လုပ်ရမယ် blood bag တွေကိုလည်းလှုပ်မပြအောင်ဆိုတော့ပြန်သေးလာရမယ်ပေါ့နော် next slide အဲ့တော့ဒါကတော့ဗာလဲဆိုဆောဆောဟို body transfusion ဆိုတော့ fee ထဲမှာပဲ collect လုပ်တယ်တွင်းချရတယ်ပေါ့နော်ဒီကတော့ဗာလဲဆို pre donated blood or fee blood bank ပေါ့အဲ့တော့ pre donated ဆိုတော့ cold store blood နော် cold store whole blood ပေါ့ကြိုဖောက်ထားတဲ့ whole blood ကို store လုပ်ထားရပေါ့အဲ့တော့bank and deliver ဆိုတော့တင်ထားမယ် deliver ဆိုတော့သူ့ဟိုပို့ပေးမယ်ပေါ့နော် as far forward as possible for pre hospital resuscitation ဆိုတော့ဟိုတကယ်သုံးမဲ့နေရာနဲ့နေနိုင်သမျှနေနေကျွန်တော်ပို့ထားပေးမယ်ပေါ့အဲ့တော့ထုံးစံတိုင်းပဲ low titer type ကို whole blood for tending เนาะအဲ့တော့ low titer type ကိုပဲကျွန်တော်တို့ prefer ဖြစ်တယ်ဘယ်လောက်သုံးရမလဲဆိုစစောပြောပြတာ21ရက်လို့ပြောပေးမယ်10ရက်ကတော့အကောင်းဆုံးပဲเนาะidentify patient blood type and follow same step in body transfusion ဆိုတော့ body transfusion တော့လိုပဲ identity ကို double check double check double check ဒီလိုနေပဲသွားရမယ်ပေါ့နော် use pre donated blood bag first အဲ့တော့ပထမဆုံးဒါမျိုး pre donated blood ရှိရင်ဒီဟာကိုအရင်သုံးမယ်ပြီးလို့ရှိရင် body transfusion ကိုသွားမယ်အဲ့တော့ body transfusion မှာလည်းအဲ့လိုပဲဆိုတော့ပြောရဲ blood bag အလုပ်ပေါ့ဘယ်သူဟာကိုအရင်သုံးမလဲဆိုရင် patient ဟာကိုအရင်သုံးမယ်ပြီးလို့ရှိရင်မှ donor ဟာကိုကျွန်တော်သုံးချမယ်ပေါ့နော်အဲ့တော့ဟိုဒါကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဟို body transfusion နဲ့ပတ်သက်ပြီးတော့မှဟိုအကြံပြင်းပေါ့နော်ကျွန်တော်တို့ idea ရဖို့အတွက် reference လောက်ထားတဲ့ paper တွေပြောထားတာပေါ့အဲ့တော့နောက်ထပ်ဟိုစိတ်ကူးထဲမှာပေါ်လာတဲ့ဟာတွေပေါ့နော်တို့ frequently asked question တွေလို့ရှိတယ်ပေါ့ဟိုတယောက်ထည့်ရနေပြီးတော့မှသူဘယ်နှလုံးလှုပ်လို့ရလဲပေါ့နော်အဲ့တော့ standard care အတိုင်းပဲကျွန်တော်တို့ကတရားကိုသွေး1 unit ပဲကျွန်တော်တို့လှူရမယ်ပေါ့နော်ပြီးလို့ရှင် medic အဲ့တော့ဒီကဲပေးမဲ့ medic ကလှူလို့ရလားဆိုတော့ medic ကလည်း criteria တွေ깟တယ်ဆိုတော့လှူလို့ရပါတယ်သူလည်း1 unit နော် 1 unit လှူလို့ရတယ်ဆိုတော့ blood bag ဆိုလို့ရှင်လဲဆိုတော့ပြောတယ် patient ရဲ့ blood bag ကလေးကိုအရင်သုံးမယ်ပြီးတော့မှ donor ရဲ့ blood bag ကိုသုံးမယ်ပေါ့နော်အဲ့တော့သွေးအိတ်ကဟိုအရေးပေါ်ခြင်းဒီမှာကျွန်တော်သွေးအိတ်ထည့်တဲ့အခါကျတော့သွေးအိတ်ကမပြည့်တာတော့နော်အဲ့လိုစိတ်ပူရတယ်ပေါ့နော်အဲ့တော့ဘယ်လောက်ပြည့်ရလဲဆိုတူတက်ပေါ့နော်အဲ့ရဲ့တူတက်ကျွန်တော်တို့ဖြည့်ထားတယ်ဆိုလို့ရှိရင်ဒါဒီ inner ဖြစ်တယ်အဲ့တော့အဲ့ထက်နည်းတယ်ဆိုလို့ရှိရင်တော့ citrate toxicity ရနိုင်တယ်လို့ဆိုတာမသုံးရဘူးပေါ့နောက်ဟို store blood တွေဆိုလို့ရှိရင်ကျွန်တော်အရန်အေးနေတယ်ဆိုလို့ရှိရင်ရနိုင်တယ် blood one မှာလေးနဲ့ one blood မှာတွင်တာပိုကောင်းတယ်ပေါ့နော်အဲ့တော့ standard care မှာလို့ပဲ reaction ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် stop နော်
reaction ရရဲ့ any reaction ကျွန်တော်ဘာလို့အောင်လဲဆိုရင် transition ကို share ရမယ်ပေါ့နော်အဲ့တော့ဆိုတော့ရှေ့မှာပြောခဲ့တဲ့ do's and don't တွေမှာပေါ့အဲ့တော့ blood transfusion နဲ့ကျွန်တော်တို့ကဈေးတွေရောပေးလို့မရဘူးပေါ့နော်အဲ့ဒီလိုမျိုးအခြေအနေမှာကျွန်တော် line တွေရှာတာရန်ခတ်တယ် line နှစ် line သုံး line မလုံးနိုင်ဘူးဆိုရင်ကျွန်တော်သွင်းလို့ရတယ်ဒါပေမဲ့သူဘာလို့ခိုင်းလဲဆိုလို့ရှိရင်သူက normal cell line တွေသူ flash လုပ်ပြီးမှဒီ line တွေပဲသူသွင်းပေါ့နော် lower test ဈေးကိုပေါ့အဲ့တော့ဟိုနောက်ဆုံးsubstandard ကလို့ပြောပေမဲ့လေအချုပ်ပြောရမယ်ဆိုလို့ရှင် safety ဒီ number 1ပဲပေါ့နော်အဲ့တော့ safety လို့ပြောရဲဆိုလို့ရှင်ကျွန်တော်တို့ blood typing ဒီ 100% accurate ဖြစ်ရမယ် DTI က clear ဖြစ်ရမယ်ပေါ့နော် next အဲ့တော့ဒါကကျွန်တော်တို့ reference လုပ်တဲ့ paper စာအုပ်လေးတွေပါနော်အဲ့တော့ဟိုဆီမှာပြောခဲ့တဲ့ translation ကိုရဲ့Transfusion clinical use guidelines out ရှိမယ်။နောက်ဒါ UK transfusion guidelines out ရှိမယ်။နောက် annual report နော် annual short report 2020ရှိမယ်။နောက်ဆုံးဒီဟာလေးကတော့အောက်ကပြထားတဲ့စာလေးကတော့ battery transfusion အတွက်ကျွန်တော် reference link လေး